ချိန်မှာကျွန်တော်ခုညွှန်ပေးရမှာဒီမှာ pin စီ trunk ပေါ့နော် trunk 1ကိုညွှန်ရမှာအဲ့တော့ဒီ geometry ကိုဆက်နေလိုက်တော့ဒီအရောင်လေးအဲ့တော့ trunk 1 material ကို drag and drop ဒီထဲကိုထည့်မယ် okay random ပြန်လို့ကြည့်နော် trunk material ကိုကျွန်တော်တို့ apply လုပ်လိုက်တာဒါโอเคနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ trunk material ပေါ်လာပြီဘာကြံနေလဲဆိုတော့ဒီတစ်ကိုင်းလေးတွေတစ်ကိုင်းလေးတွေကြံနေတယ်တစ်ကိုင်းကျတော့ဘာရောင်လဲဆိုတော့ဒီရောင်တို့อ่ะနော်အဲ့အတွက်တစ်ကိုင်းကိုကျွန်တော် stop လုပ်နော်တစ်ကိုင်း material အတွက်ကိုကျွန်တော်တို့ trunk 2ပေါ့ trunk 2ကို drag and drop ဒီ material ဒီ slot ပေါ့ဒီ slot မှာရွေးပေးလိုက် random ပြန်လုပ်ကြည့်တစ်ခုချင်းလှုပ်သွားဒါကကျွန်တော်တို့ဒီ proxy အပင်တစ်ပင်ကိုကိုယ့်ကို material ပြန်ကတ်တာနော်ကျွန်တော်ဒီမှာလုပ်ပေးပြီးသားအပင်တွေကတော့တစ်ခါလေးညှော်လိုက်ရုံပဲနော်အကုန်လုံးကျွန်တော်လုပ်ပေးပြီးသားတွေလုပ် ready သုံးရုံပဲပေါ့နော်လုပ်ပြီးသားတွေဒီမှာဘယ်လိုကတ်မလဲဆိုတဲ့အပိုင်းကျွန်တော်ရှင်းပြရတာ okay ဒါဆိုလို့ရှိရင်တစ်ကိုင်းအတွက် material တွေဆင်ပြီးသွားပြီတစ်ကိုင်းပြီးပြီဆိုတော့ကျွန်တော်ဗာကြမ်းမယ် leaf 1 2 leaf 1နဲ့ leaf 2ကြမ်းမယ်နော်အဲ့တော့ leaf 1နဲ့ leaf 2ကိုတစ်ချက်ကြည့်အောင်ကျွန်တော်တို့leaf ကပါလေအစိမ်းရောင်လေးတွေဖြစ်တဲ့အတွက် leaf 1ကိုကျွန်တော်တို့ဒီမှာဒီရောင်ကတော့ အဝါရောင် sorry နော်အဝါရောင် leaf 1ကိုကျွန်တော်အဝါထဲထည့်လိုက်မယ်ဒီ slot ထဲထည့်လိုက်မယ် leaf 2ကျတော့ဒီရောင်တော့နော်ဒီရောင်ကြည့်နော်ဒီရောင်နဲ့ဒီရောင်အဲ့တော့ leaf 2ကိုကျွန်တော်ဒီထဲကို drag and drop okay နော် run လုပ်ကြည့်ဒါဆိုရင်ကျွန်တော်တို့ဒါပါလာမယ် trunk ပါလာပြီပြီးလို့ရှိရင်ပါလာမယ် leaf တွေလည်းပါသွားပြီအဲ့မှာကျွန်တော်တို့ဒီမှာအရောင်ဒီ material တစ်ခုလိုနေသေးတယ်ဟုတ်လားအဲ့ material ကိုတစ်ချက်ကြည့်အဲ့ material ကဒီ thick လေးတွေသူက leaf မဟုတ်ဘူး branch ပဲနော် branch ဖြစ်တဲ့အတွက်ကျွန်တော်တို့ trunk 2ကိုသုံးပြီးလို့ရတယ်နော်အရင်သိထားရတယ် material တွေကတ်တဲ့အခါတော့ trunk 2ကိုဒီ trunk 2ကိုဒီ material တွေဆွဲထည့်ပေးလိုက်နော်ဒါဒီကျွန်တော်တို့ proxy tree ကလုံးဝအဆင်ပြေသွားပြီအကုန်လုံးသူ့ material နဲ့သူပြန်ဝင်သွားပြီ okay ဒါပြီနော်ဒါဆိုလို့ရှိရင်ကျွန်တော်တို့သူ့ material နဲ့သူအကုန်ဆင်ပြေသွားပြီအပင်ကနော် material အကုန်ကတ်လို့ပြီးသွားပြီပေါ့နော်ဒါကျွန်တော်တို့ဒီအပင်ကိုcustom material တွေပြန်ပြီးတော့ဖန်တီးသွားတာခဏပြရအောင် okay ခဏဂျုံကကျွန်တော်ဖြတ်လိုက်မိရအောင်နော်ဂျုံကဖြတ်လိုက်အောင် control A နဲ့ select ပြီးတော့ဖြတ်လိုက်တော့နော်ဂျုံပါသွားတယ် okay ဂျုံလေးပြန်ထည့်အောင်နည်းလေးကြည့်ရအောင်ဟောတော့ရှိတယ်နော်ဂျုံရှိပြီမဲ့ခုနပြန်ဂျုံလိုက်ကိုကျွန်တော်ဖြတ်လိုက်မယ်နော်ခဏလေးဒါတွေကတော့ရှေ့ကျွန်တော် tutorial မှာပြောခဲ့ပြီနော်ရှေ့မှာကျွန်တော် tutorial အပိုင်းမှာပြောခဲ့ပြီ file ကိုတူလိုက်မယ် okay နော်ပြန် run ကြည့်အောင်ဒီဝိုင်းချင်း okay ကျွန်တော် sense လေးနဲ့ပြမယ်နော် scale တွေပြန်ချင်းလိုက်ရနော်သူရဲ့ပုံမှန်တိုင်းပဲကျွန်တော်တို့ scale ချင်းလိုက်လို့ဒီmaterial တွေဘာတွေပြတ်သွားမယ်မဟုတ်မရှိဘူးသူကဒီတိုင်းပုံမှန်တိုင်းပဲ okay နော် energy
okay ဒီကောင် material မကယ်လို့ကျွန်တော်အကုန်ဖြတ်လိုက်တော့ okay နောက်ဒါဆိုလို့ရှိရင်ပင်ကသူ့ UN နဲ့သူပေါ့နော်သူ UN နဲ့သူတက်ချာနဲ့သူအဆင်ပြေသွားပြီနောက်တစ်ခုကကျွန်တော်တို့ဆိုပါတော့အခုကတ်လိုက်တဲ့နေရာမှာကျွန်တော်အရွက်စီကိုတိတ်မကြိုက်ဘူးပေါ့အရွက်ကိုလည်းပို့ပြီးတော့ဆိုလေးလိုချင်တယ်ဒါဆိုလို့ရှိရင်ဘယ်လိုပြင်မလဲပေါ့နော်ဒါဆိုလို့ရှိရင်သူ့ material ကိုကျွန်တော်တို့ချိန်လို့ရပါတယ် custom ပြန်လုပ်လို့ရတယ်အဲ့အတွက်material ချိန်မှာဆိုကျွန်တော် leaf 1အဓိက leaf 1ကလည်းလေးအယောင်ရှင်းတာအောင်နော် leaf 1ကိုကျွန်တော်ပြင်မယ် leaf 1ရဲ့ front material ကိုကျွန်တော်ပြင်မယ် leaf 1ကိုတွားလိုက်ပြီးတော့ဒီ front material ကိုဝင်လိုက်တယ်ဒီကတော့ဝင်လိုက်ရတယ်နော်အတူတူပဲပြင် diffuse မှာကျွန်တော်တို့ဘာလုပ်လဲ diffuse က texture မှာ right click rub in color correction ဒီလိုနည်းနဲ့တွားပြင်လို့ရတယ်ဒီရွက်ကိုကျွန်တော်ကဘာလုပ်မလဲဆိုတော့နည်းနည်းလေးစိုးချင်တာပေါ့နော်စိုးချင်တယ်ဆိုလို့ရှိရင် saturation လေးနည်းနည်းလေးတိုးပေးလို့ရတယ် okay ဒါဆိုလို့ရှိရင်အရန်ထက်ပိုဆိုသွားပြီပေါ့နော်ဒါမျိုးလေးပေါ့နော်နေတော့ခဏတော့ဆောင်းပြီချက်ချင်းတော့သူပြောင်းလေးမရှိဘူးပေါ့နော်ချက်ချင်းမပြောင်းဘူးပေါ့ okay ဒါလောက်ဆိုတော့ဆိုသွားပြီနော် okay ဒါဆိုလို့ရှိရင်ကျွန်တော်တို့တစ်ချက်ပြန်ကြည့်ကြည့်ဟာ render လေးပြန်လုပ်ကြည့်ပေါ့နော်ဒီမှာကျွန်တော်အနီးကပ်မဟုတ်ဘူးဖြစ်နေနည်းနည်းလေးဇွန်းဆွဲလိုက်နော်တပင်လုံးတော့မတွေ့ရဘူးချစ်နေရဆိုတာလေ render ကြောင့်ရပြီလားအတန်တော့ကြားလိမ့်မယ်ကျွန်တော်ဒီမှာ render လုပ်လိုက်တဲ့အချိန်မှာ OBS ကနည်းနည်းထစ်သွားတာ render လုပ်တဲ့အချိန်မှာနည်းနည်းထစ်မယ်ထင်တယ်ပုံမှန်အချိန်မှာဆိုလို့ရှိရင်တော့နည်းနည်း smooth ဖြစ်ပါတယ် render engine ကနေဒီ CPU နဲ့ RAM ကိုယူသုံးတဲ့အချိန်မှာကျွန်တော် OBS ကမလိုက်နိုင်တော့တာ okay ဒါမှကျွန်တော်သုံးထားလဲဒီ query file လေးထည့်ထားတာဟုတ်ဒီကောင်နဲ့လေးသွားလဲပါတယ် okay ဒါဆိုလို့ရှိရင်ခုနပုံနဲ့ရှင်းကြည့်မယ်ဆိုလို့ရှိရင်ဒီအရွက်ကလေးတွေကကျွန်တော်တို့ဒီ leaf 1ပေါ့နော် leaf 1ရဲ့ front side ကပို့ပြီးတော့အစိမ်းမဲ့ပို့ရောက်သွားပြီနော်အဲ့လိုနည်းနဲ့ကျွန်တော်တို့ဒီ proxy material တွေကို custom သွားပြီးတော့ပြင်လို့ရပါတယ်နော် okay ဒီလောက်ဆိုရင်တော့ကျွန်တော်တို့ဒီ proxy တွေသုံးနိုင်မယ်နော်ဒါဖြတ်လိုက်အောင်နော်အရင်ပေါ်ပါတယ်ဒီကောင်နည်းနည်းလေးကျွန်တော်ပြန်ပြီးတော့ပွားကြနော်ဒါဆို7ဖြစ်သွားပြီအဲ့တော့မှကျွန်တော်ပြန်ပြီးတော့ဒီဘက်ကို extend အဲ့တော့ပင်တရားနော်ပင်တရားလည်းအဆင်ပြေတယ် run လုပ်ကြည့်ဒါမျိုးလေးနော်နည်းနည်းလေးကျွန်တော် run လုပ်ချင်နေတယ်ဆိုလို့ရှိရင် select ပေးပြီးတော့ဒီကနေ run ကျွန်တော်တွားလိုက်မယ် sorry 0.0.3 လောက်ပါခိုင်းနိုင်ညာသွားတဲ့ထင်တယ် okay เนาะဒါဆိုလို့ရှိရင်အပင်လေးတွေကိုသူကဒိုရှင်းမမီအောင်เนาะလုပ်သွားတယ်ပြီးလို့ရှိရင်ဒီမှာကျွန်တော်တို့ဒီမှာတော့ပင်နဲ့သုံးတာဖြစ်တဲ့အတွက် set တော့မလုပ်တော့ဘူး okay အားရှိမှကျွန်တော်တို့ဒါလေးလုပ်ကြည့်ဒါနဲ့လုပ်တဲ့အချိန်မှာတော့နည်းနည်းလေး live မှာတွက်ချင်ထည့်လိုက်မယ်နော်နော်ပေါ်ပါပဲ run နဲ့ဆင်ပြေတယ်ကျွန်တော် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ proxy tree တွေကိုcustom အနေနဲ့ material တွေဘယ်လိုဖန်တီးမလဲဆိုတာနဲ့ input ဘယ်လိုလုပ်မလဲဆိုတဲ့အပိုင်းနေရလောက်ပြီးလို့ထင်တယ်အခုကျွန်တော်ဆက်ပြပေးမှာက
ကျွန်တော်လုတ်ထားတဲ့ပေါ့နော်လုတ်ထားတဲ့ဒီ proxy tree ကို import ဘယ်လိုလုပ်မလဲဆိုတဲ့အပိုင်းတွေကိုကျွန်တော်ရှင်းပြပေးသွားမယ်ကျွန်တော် file တက်တောင်းလိုက်မယ် file တက်တောင်းလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ material slot မှာdefault ပါလာတဲ့ပေါ့နော်ဒီ loader ရဲ့ material ကိုကျွန်တော်ဖြတ်လိုက်မယ်ရှုပ်မှာဆိုလို့ shift နဲ့ကျွန်တော် select တွဲပေးပြီးတော့ပုံဖြတ်လိုက်တယ်ဒါဆိုလို့ရှိရင် d file မှာကျွန်တော် material လုံးဝမရှိတော့ဘူးနော်ဒီ file မှာ material လုံးဝမရှိတော့ဘူး import လုပ်မယ် browser import လုပ်မယ်အဲ့တော့ကျွန်တော်ဒီ video object 2ဟာတွေက import browser ပေါ့နော်သူ့ကိုရွေးပြီးတော့ကျွန်တော်ဒီမှာ SketchUp for you browser ရဲ့ကျွန်တော်28ကိုသွားတယ်နော်28ရဲ့ VR mesh ပေါ့ VR mesh ကိုကျွန်တော် import လုပ်တယ်ပြီးရင်ဒီမှာတစ်ချက်နှိပ်တယ်ကိုထားမယ့်နေရာပေါ့နော်ဒီမှာတော့ okay အပင်လေးပါလာပြီအပင်လေးတစ်ပင်ပါလာပြီဒီပင်ကိုတစ်ချက်သွားကြည့်လိုက်ဒီမှာကျွန်တော်တို့material တပုံမှမရှိဘူး okay ပြဿနာမရှိဘူးအဲ့တော့သူနဲ့ဆိုင်တဲ့ material ကိုခုနကကျွန်တော် import လုပ်ထားခဲ့တဲ့ folder တွေကပဲပြန်ရွှေ့ရမယ်အဲ့တော့ဒီကနေ open လုပ်မယ်တစ်ခုချင်းဒီ material တွေပြန် create လုပ်စားမလို့ဘူးကျွန်တော် create လုပ်ပြီးသားရှိတယ်เนาะအဲ့တော့ဒီကနေ open လုပ်မယ် open လုပ်မယ်ဘယ် file လဲဆိုကျွန်တော်သုံးလိုက်တာ sorry 28เนาะကျွန်တော်သုံးလိုက်တာ28ဖြစ်တဲ့အတွက်ဒီကနေကျွန်တော်28အဲ့ဒီမှာ VR mat ဆိုတာရှိပါတယ် VR material ပေါ့နော် VR mat ကိုကျွန်တော်ရွေးလိုက်တယ် VR mat ရွေးလိုက်တဲ့အချိန်မှာကျွန်တော်တစ်ခုချင်းဒီမှာလုပ်ပြီးသားတွေပါလာပြီလုပ်ပြီးသားပါလာတဲ့အချိန်မှာကျွန်တော်တို့ဒီဟိုအရင် version အဟောင်း VR ဆိုလို့ရှိရင်တော့ replace လုပ်လို့ရတယ်နောက်ပိုင်းကျတော့မရတော့ဘူးပြန်ပြီးတော့ drag and drop ပြန်လုပ်ပေးရတယ်အဲ့အတွက်ကျွန်တော်တို့ခုချိန်မှာ runner လုပ်ကြည့်ပေါ့နော်ခုချိန်မှာ runner လုပ်ကြည့် color နဲ့ပဲသူပေါ်လာတယ်เนาะတစ်ချက်ကျွန်တော်ပြမယ်progressive ဖြောရမယ်နည်းနည်းလေးညှိလိုက်ပါ okay ရှေ့ရချောင်း okay နောက်ဒီချိန်မှာကျွန်တော် color နဲ့ပဲတွေ့ရနိုင်မယ်ကျွန်တော်တို့ခုန import လုပ်လိုက်တဲ့ material เนาะဒီ material တွေဒီမှာ shape 29ဆိုဝင်လာတယ်ကျွန်တော်28ကို import လုပ်ထားဖြစ်တဲ့အတွက်ဆိုတာ28ချင်း number 2နေလို့တော့20 shape 29လို့ပြောသွားတာเนาะဒီ material အတိုင်းကိုကျွန်တော်ညွှန်ပေးရမှာတစ်ချက်ကြည့်ထား trend 1 leaf 1 trend 2 trend 2 leaf 2เนาะဒါဆိုလို့ရှိရင်တော့ trend 2ကအောင်လာနေမှာတစ်ခုပါတော့เนาะဒါလေးကြည့်ထားရင်ရပြီပြဿနာမရှိဘူးအဲ့တော့ရွေးတာကတော့ဒါကိုရွေးထားရမယ်ကျွန်တော်တို့ဒါအခုဒီမှာ import လုပ်ထားတာဒီပင်လေဒီပင်ကိုရွေးထားပင်တို့ expand လုပ်လိုက် expand လုပ်ပြီးတော့ဒီမှာထည့်ထားတဲ့အတိုင်းပဲသွားမယ် trend 1 leaf 1 trend 2 okay သူ့ကိုပြန်ရေးမယ် trend 1 leaf 1 trend 2เนาะနောက်တစ်ခုဒီမှာလာပြန်ကြည့်ကြည့်ဗါလဲ trend 2နဲ့ leaf 2နောက်ဆုံးမှာ trend 2နဲ့ leaf 2ရှိမယ်အဲ့တော့ကျွန်တော်တို့ trend 2ကဒီမှာတစ်ခုလာမယ်ပြီးလို့ရှိရင် leaf 2ကဒီမှာတစ်ခုလာမယ်ပင်ဒီကောင်ဖြတ်လိုက်လို့ရပြီ right click delete okay ဒါဆိုလို့ရှိရင်ကျွန်တော်ပြန်ပြီးတော့ run ချကြည့်ပါ okay နော်သူ့ material နဲ့သူအားလုံးအဆင်ပြေသွားပါပြီနော်တော့အဆင်ပြေတယ်နောက်တစ်ခါလို့ကျွန်တော်တို့ဒီ map ဒီ custom ပြန်လုပ်ချင်တယ်ဒီရွက်တွေမကြိုက်ဘူးပေါ့လေဒီရွက်တွေမကြိုက်ဘူးတခြားရွက်တွေပြောင်းဆုံးနေနေဆိုလို့ရှိရင်လည်းပဲဒီမှာတစ်ခါတည်းကျွန်တော်ခုန28เนาะ28ဆိုလို့ရှိရင်28ထဲမှာ map folder ပါတယ်ဒီထဲကနေ material ကိုလိုလိုပြန်ပြီးတော့ပြင်သုံးလို့ရတယ်ပြင်ညွှန်လို့ရတယ် okay ဒါလောက်ဆိုရင်တော့ကျွန်တော်တို့browsing နဲ့ပတ်သက်တဲ့အပိုင်းတွေပေါ့လေနော် browsing နဲ့ browsing မှာbrowsing နဲ့ပတ်သက်တဲ့အပိုင်းတွေဘယ်လိုသုံးမလဲဆိုတာလည်းသိပြီ material တွေဘယ်လိုညွှန်မလဲဘယ်လိုညွှန်မလဲ material ဘယ်လို create လုပ်မလဲဆိုတဲ့အပိုင်းတွေရလောက်ပြီလို့ထင်ပါတယ်နော်ရလောက်ပြီလို့ထင်မေးကြရရှင်ကျွန်တော်မေးလို့ရပါတယ်နော်မေးကြရရှင်မေးလို့ရပါတယ် live မလုပ်တာလည်းတော်တော်ကြာသွားပြီဖြစ်လို့ကျွန်တော် live ပြန်လုပ်ပေးတာပါနောက်ဖြစ်မဲ့ live တွေမှာဘယ်အကြောင်းအရာတွေသိချင်လဲဆိုတာတွေလည်း comment မှာရေးခဲ့လို့ရပါတယ်နော် okay နော်ဒါဆိုလို့ရှိရင်စင်ပြေသွားပြီ browser တွေကျွန်တော်တုံးတက်သွားပြီပေါ့နော် browser ကိုကျွန်တော်အခုဒီမှာbrowser pack 1အနေနဲ့ပေါ့နော် browser 3 pack 1အနေနဲ့ကျွန်တော်တို့PDF ကလေးပါမယ်နော် PDF ကလေးပါမယ်ဒီကောင်လေးပေါ့နော် pack 1နဲ့2 1နဲ့2မှာကျွန်တော်အားလုံး tutorial တော့သူက
54 pin ပါတယ်54 pin ကိုကျွန်တော်တို့ဒီ28 pin စီပေါ့နော်ဒီ1 to 27အတွက်ကိုကျွန်တော်9000နဲ့ရောင်းပေးပါမယ်နော်ဒီကျန်တဲ့28 to 54ကို9000ပေါ့နော်တကယ်လို့မှဒီဘတ်တစ်ခုလုံးယူမယ်ဆိုလို့ရှိရင်တော့ဝယ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့9000နဲ့ပေါ့နော်30% off အနေနဲ့9000နဲ့ကျွန်တော်ရောင်းပေးပါမယ်ဒီ Proxy 3တွေသုံးခြင်းအပြင်ကျွန်တော်တို့ဒီ project ဒီ run တဲ့အခါမှာဒီအပင်အတွက်ပေါ့နော်အပင်အတွက်ဒီလုံရင်ပေးရတဲ့အချိန်ကြီးအရင်တက်တာပါတယ်ဒါ Proxy 3တွေသုံးခြင်းအပြင်ကျွန်တော်တို့ဒီ project မှာလည်းခဏကြည့်လာတာပေါ့နော်ဟိုအဆင်ပြေပြေအပင်လေးတွေလည်းသုံးနေရမယ်ဒီဆွဲနေတဲ့အချိန်မှာ modeling လုပ်နေတဲ့အချိန်မှာ view ပို့ရဲ့ view ပို့ကိုလည်းပေါ်ပါရှိမယ်ဒီ random speed ကိုလည်းပို့ပြီးတက်စေပါတယ် okay နော်ဘာတွေပါမလဲဆိုတော့ကျွန်တော်တို့ဒီမှာ Proxy 3 0 to 1 to 54ရှိပါမယ်ပြီးရင်ကျွန်တော်ဒါ PDF ပေါ့လေဒါတော့ PDF ကလေးပေါ့နော်နောက်တစ်ခုကျွန်တော် tutorial file ပေါ့နော်တကယ်လို့ဒီ live ကိုမကြည့်လိုက်ရဘူးဆိုလို့ရှိရင်လည်း tutorial file လေးကိုကျွန်တော်ဒီထဲမှာထည့်ပေးလိုက်မှာပေါ့နော်ထဲမှာထည့်ပေးလိုက်ပါမယ် okay နောက်လိုအပ်တယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ messenger နေလာပြီးတော့ဒီ page က messenger နေလာပြီးတော့ဝယ်လို့ရပါတယ်